မင်္ဂလာရှိသောအသစ်သောနေ့တည့်ရဖြစ်ပါစေလို့နှုတ်ခွန်းဆက်တာပါတယ်။ထာဝရဘုရားသခင်ရဲ့နှုတ်ကပါတော်ကိုမကြားနာမီခနာလီဘုရားသခင်ထံဝတ်ပြုဆုတောင်းကြပါစို့။မေတ္တာရရှင်ထာဝရဘုရားဤအသစ်သောနေ့တည့်ရမှာထာဝရဘုရားသခင်ရဲ့နှုတ်ကပါတော်တမန်ကျမ်းစာကို လီလာကြားနာမဲ့အတွက်အလုံးမပဲကျေးဇူးတင်ပါတယ်။ထာဝရဘုရားသခင်ထံမှလာတဲ့တန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အတူမေတ္တာဖွဲ့စေပြီးတော့ယခုကြားနာမဲ့နှုတ်ကပါတော်တမန်ကျမ်းစာတွေဟာသာသမီများတူစီအတွက်ဝိညာဉ်ခွန်အားတည်ဆောက်စရာဖြစ်စေဖို့လမ်းပြပို့ဆောင်ကောင်းကြီးပေးပါ။ထာဝရဘုရားသခင်ဝိညာဉ်တော်လည်းကျွန်တော်တို့အတူရှိစေတော်မူပါ။ အလုံးမြတ်တော်မူသောသခင်ယေရှုခရစ်တော်ရဲ့နာမတော်ကိုမြည်ပြီးတောင်းလျှောက်ပါရပါဗျာ။အာမင်။ဒီကနေ့မှာကျွန်တော်တို့ကြားနာမဲ့ဝတ်ပြုကိုယ်ပိုင်ခြင်းရဲ့ခေါင်းစဉ်အကြောင်းအရာကတော့ကောင်းကင်မှာရှိတဲ့ကျေးတွေမှာထာဝရဘုရားသခင်ရဲ့အကြောင်းတွေကိုရေးထားတယ်။ထာဝရဘုရားနဲ့ဘုန်းတော်တွေထာဝရဘုရားသခင်ရဲ့မေတ္တာတော်တွေ ထာဝရဘုရားသခင်ရဲ့လက်ရာတော်တွေကိုကောင်းကင်မှာရှိတဲ့ကျေးတွေမှာကျွန်တော်တို့တွေ့နိုင်တယ်ဆိုတဲ့အကြောင်းအရာပတ်သက်ပြီးတော့ကျွန်တော်တို့ကြားမှာဖြစ်ပါတယ်။စာလံကျမ်းခန်း16:1-3မှာမောကောင်းကင်သည်ဘုရားသခင်၏ဘုံအသေးတော်ကိုကြားပြော၍မောမျက်နှာချက်သည်လက်တော်နှင့်လှုပ်သောအရာများကိုပြသ၏။မောကောင်းကင်ကြီးเนาะကျွန်တော်တွေ့တဲ့မောကောင်းကင်ကြီးဟာ ဖရာသခင်ရဲ့ဘုံအသေးတော်ကိုကြားပြောတယ်။ဒီမိုးကောင်းကင်ကြီးကလည်းဖရာသခင်လက်တော်နဲ့လှုပ်တဲ့အရာတွေကိုပြထားတယ်။ဒီခါလေကျွန်တော်ဘာသက်တာမှာမိုးကောင်းကင်ကြီးပြီးတော့ကျွန်တော်တို့အဲ့ဒီအကြောင်းအရာတွေနော်ဖရာသခင်မေတ္တာတော်လက်ရာတော်မစင်စမ်းပြီးအခါလဲရှိကောင်းရှိမှာဖြစ်ပါတယ်။အလင်းရောင်နေပြီးတော့ညအချိန်မှာနော်ကျွန်တော်တို့ကောင်းကင်မှာကြီးလိုက်မယ်ဆိုရင်အင်မတန်မှများပြားတဲ့ ကျေတွေတွေ့ရမယ်။ကျေတွေကလည်းအများကြီးပဲ။အထူးသဖြင့်မြို့မှနေတာထက်တောရမှနေမယ်ဆိုရင်အင်မတန်မှများပြားတဲ့ကျေတွေကိုကျွန်တော်ပို့တွေ့နိုင်တဲ့အခွင့်အလမ်းကိုရရှိမှာဖြစ်ပါတယ်။ညနဲ့လေလေနိုင်ဝဲလောက်တနိုင်လောက်မိုးကောင်းကင်မှာရှိတဲ့ကျေတွေကိုမျှော်ကြည့်လိုက်ပါ။ဟောကျွန်တော်တို့ဘာတွေတွေ့ရမလဲဆိုတော့ဒီမိုးကောင်းကင်မှာထာဝရဘုရားသခင်ရဲ့အသံတော်တွေရှိတယ်။ ပြီးတော့ထာဝရဘုရားသခင်ကြီးမားလာတဲ့လက်ရာတော်တွေရှိတယ်။ထာဝရဘုရားသခင်ကသူ့ရဲ့ကြီးမားလာတဲ့လူသားတွေကိုချစ်တဲ့ချစ်ချင်မေတ္တာတွေရှိတယ်ဆိုတာเนาะကျွန်တော်တို့ဒီခံစားမယ်စဉ်းစားမိမယ်တွေ့ရှိရမှာဖြစ်ပါတယ်။ဘုရားသခင်အသံတော်ကလည်းဒီကောင်းကင်မှာရှိတဲ့ကျေတွေနဲ့အတူကျွန်တော်တို့ကြားနာမှာဖြစ်တယ်ကျွန်တော်တို့နားလည်မှာလည်းဖြစ်တယ်လူသားတွေအရဆိုရင်ဒီ ဖရာသခင်ရဲ့ဖန်ဆင်းတဲ့အရာတွေကြည့်ပြီးတော့ထာဝရဖရာသခင်ရဲ့စကားကိုလည်းနားလည်နိုင်မယ့်အခွင့်အရေးရရှိမှာဖြစ်ပါတယ်။စာလံကျမ်းခန်းကြီး19:9-10မှာဘုလိုပြောလဲဆိုတော့မိုးကောင်းကင်သည်ဖရာသခင်ရဲ့ဘုံအသေးတော်ကိုကြားပြောတယ်။နော်ဖရာသခင်ရာတကယ်ရှိတယ်ဖရာသခင်ရာဖန်ဆင်းရှင်ဖြစ်တယ်ဖရာသခင်ရာတကူကြီးတယ်ဖရာသခင်ရာဘုန်းတော်ကကြီးမြတ်လို့ဆိုတာဒီမိုးကောင်းကင်ကကြားပြော ညချင်းပဲဖြစ်ပါတယ်ဒီကနေ့နေပညာတွေသိပ္ပံပညာတွေတိုးတက်တဲ့အချိန်ခါမှာကျွန်တော်တို့ဒီလူသားတွေကနော်အီလက်ထရောနစ်ပစ္စည်းတွေကင်ပြီးတော့ဘုရားသခင်ရဲ့အသံတော်တွေစကားတွေကိုကြားနာမဲ့အချိန်ကပျောက်သွားတာကျွန်တော်တို့တွေ့ရပါတယ်ဒီခါလေကျွန်တော်တို့ကညနေပိုင်းရောက်ပြီဆိုလို့ရှိရင်နော်မြို့ကြီးပြားကြီးမှာဒီလက်စစ်မီလုံကြီးတွေရဲ့အောက်မှာအချိန်ကိုကုန်တယ်ပြီးတော့ ဖန်တာတီဗီဖန်တာပြင်ပါเนาะကျွန်တော်တို့ဒီတီဗီတွေကြည့်တယ်ပြီးတော့မြို့ထမ်းပါဆိုရင်ရောင်စုံမီးလုံးတွေအောက်မှာကျွန်တော်သွားလာရင်ねကျွန်တော်ကပျော်ရွှင်နေကြတယ်တကယ်တကယ်တော့ဒီပျက်စီးကြဆုံးတဲ့ကဘာကြီးမှာဒီလိုလှပတဲ့မီးရောင်စုံเนาะလူတွေဖန်တီးထားတဲ့အလှပတွေအလင်းရောင်ကြားမှာကျွန်တော်သွားလာတာပျော်စရာကောင်းတော်လေးပဲတကယ်ပြန်စဉ်းစားကြည့်မယ်ဆိုရင်ဒီအရာတွေကကျွန်တော်တို့ဖရာသခင်နဲ့
တို့ကလူယူသွားတာဖြစ်ပါတယ်။ဒါကြောင့်ညတိုင်းညတိုင်းကျွန်တော်တို့က
ဖရာသခင်နဲ့တွေ့ဖို့ဖရာသခင်ရဲ့လက်ရာတော်ကိုကြည့်ရှုဖို့အချိန်နေရဆိုရင်ကျွန်တော်ရဲ့အိမ်ထဲမှာပဲဒီလက်စစ်မီးရအောင်မှာပဲကုံသွားတာတွေ့ရပါတယ်အဲ့ဒီတော့ကျွန်တော်ကနေဝင်တဲ့အခါမှာနာမိသားစုနဲ့အတူအပြင်ကိုထွက်ပါကောင်းကင်ကိုကြည့်ပါဖရာသခင်ရဲ့ဘုန်းတော်ဟာဆိုရင်ဖရာသခင်ရဲ့ဖန်ဆင်းခြင်းလက်ရာတော်ဒါရဖရာသခင်ကြီးမြတ်လာတော်ဘုန်းတော်ဟာမိုးချုံနေဝင်လို့ရှိရင်ကောင်းခင်မှာထွက်ပေါ်လာတော့ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဒီညအချိန်မှာကောင်းခင်မှာရှိတဲ့ကြေတွေကိုမျှော်ကြည့်ပြီးတော့ထာဝရဘုရားသခင်ရဲ့အသံတော်ကိုကြားနေသောသူများထာဝရဘုရားသခင်ရဲ့ချစ်ခြင်းမေတ္တာနဲ့ပြည့်ဝတဲ့လက်ရာတော်ပြီးတော့ဘုံအတီတော်ကိုတွေ့မြင်ခံစားနေသောသူများဖြစ်ပါစေလို့အားပေးတိုက်တွန်းရင်းဤကုန်ချုပ်ပါတယ်ကျားတော်သူများတူးစီပေါ်မှာဖဖျားသခင်ကျော်စွာတောင်းမြတ်တန်လုံးချိုက်ပါစေ